อ๋อดีเนี่ยดีกาเลยอ่ะโหแกมีเล่นยาทาเลยเนาะพี่อะแต่ไม่จริงอยู่ดีอยู่ป่ะเนาะอะจังหมดจริงๆโหลป่ะเฮาดีมาเนี่ยดีสกาลมาป่าวดีเนี่ยในเยกคนนี้ด้วยเฮาจริงคงตันสุดๆเนาะเกียวรายอ่ะก็เหมือนสมัยใหม่ละที่ไปตัวจังวันตาตัวตอนนี้คันซาชะกาวมาแล้วเฮาโอเคโอเคเนี่ยดีสกาลนี้บ่ไม่ดีนี่ได้ด้วยอ๋อถ้าเหลือเยอะแล้ว มันยังไงบ่เนาะตะแกโหกระเชียงปีเนี่ยดีโหเนี่ยမျိုးมาตั้วไปไยตาซอดาอะละမြန်မာနိုင်ငံတကယ်အလှပါတွေပါမြင်ရမှာပါဘာဖြစ်တာကိုနိုင်ငံကိုရဲ့အလှပါတွေဟောကျူးလာတဲ့ဟာဆိုတော့ဟောကျူးလာတဲ့ကားဆိုတော့ဒါဘာဖြစ်ကြည့်ရတာပေါ့เนาะအရင်လဲအစဉ်ပြေတယ်နောက်ပြီးတော့ဟိုအရင်လဲကြည့်ကြမှာတယ်ဟုတ်ကဲ့ပါညီမလေးကဒီစကားပုံစံအကျဉ်းလေးကတော့ရူးပါပဲအပြစ်မှာဖြစ်ပြနေရယ်ပေါ့เนา
နည်းမတည့်ရညမှာကြော်သွားတယ်ဗောနော်ပြီးလို့ရှင် main clear ဆိုလို့ရှင်လဲဟိုအိမ်ကိုထောက်ရတဲ့အတွက်ကြောင့်မလို့ဗောနော်တော်တော်လေးဟိုယောက်ျားလေးနေနဲ့ဟိုနည်းနည်းဘယ်လိုပြောရမလဲဆိုဟိုတကယ်ပြန်မှာဖြစ်ပြနေတဲ့ပုံစံလေးပဲဗောနော်ခက်ခဲလာလို့ရှင်သူများရှေ့အကူညီယူလို့ရှင်ကိုရှေ့အနေနဲ့တစ်ခုခုပြန်ပေးဆက်ရတယ်အဲ့လိုပုံစံလေးပါပဲဟုတ်လို့ပြောရမယ်ဟိုအပြင်မှာတကယ် real life တွေကိုဖြစ်ဖြစ်နေတဲ့အကြောင်းအရာတွေကိုရိုက်ထားတဲ့အတွက်ဒါပညာယူစရာလည်းဖြစ်ရပေါ့နော်အဲ့တော့လူငယ်တွေလည်းကြည့်တဲ့ကားလေးပါပြီးတော့ဒါမြန်မာနိုင်ငံရဲ့ဒါတကယ်ဟိုကြောက်စိတ်မြန်မာတော့ရိုက်ထားတဲ့အတွက်ကိုအရန်ဟိုကောင်းပါပါဟုတ်ဟုတ်ကဲ့ပါဒီခက်ခဲခဲချိုးစားနေရတဲ့လူငယ်တွေအတွက်ကိုမေးဒီဘလို့အားပေးစကားပြောချင်တယ်အော်အပိစကားကတော့ဘယ်လိုပြောရမလဲလူဘွားပေါ့နော်ကိုရထားတဲ့လူဘွားကဟိုခက်ခဲနေရခဲ့တာနောက်ပြီးတော့အခုချိန်မှာကလေဟိုပြောရမလဲလူတက်တန်းနေရတယ်ရမ်းတိုတယ်အဲ့တော့အေးတင်းကတော့အေးတင်းရဲ့ခံယူချက်လို့ပြောပြရမယ်ဆိုလို့ရှိရင်အလုပ်လုပ်တဲ့အချိန်မှာလည်းလုံးဝအသေးလုပ်တယ်အကျိုးလဲကျိုးစားလုပ်တယ်ပြီးတော့ကိုရီမန်းထားတဲ့အောင်မြင်ချက်တွေအောင်မြင်ခြင်းတွေကိုလည်းကိုရအောင်လမ်းမယ်လို့သူစိတ်ဟိုဆုံးပြတ်ထားတယ်ပေါ့နော်အလုပ်လုပ်တဲ့အချိန်မှာလည်းကိုလုံးဝအတကုံလုပ်တယ်အနားယူတဲ့အချိန်မှာလည်းတကုံနားယူတယ်ပျော်စရာရှိရင်လည်းအတကုံပြောမယ်ပေါ့နော်လွတ်လပ်နေမယ်ကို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 စိတ်ချမ်းသာအောင်ပဲနေတယ်အဲ့တော့ဟိုလူငယ်တွေမှာကျင်တာလဲကိုကိုကိုမကောင်းမဲ့အရာတွေမကောင်းတဲ့ဘယ်လိုပြောမလဲစိတ်ကူးတွေလာပြီးလို့ရှိရင်ထုတ်ပြစ်ပါဖဲပြစ်ပါအဲ့ဒီပုံမှာမျောမနေပါနဲ့နောက်ပြီးတော့အကောင်းဆုံးစူးစမ်းကြပါပြီးအကောင်းဆုံးပဲအဲ့ဒီဟာကို trip ပေါ့နော်ကိုကိုပြန်ပြီးတော့ဟိုဟိုဘယ်လိုပြောမလဲဟိုကိုကိုပြန်ပြီးတော့ဟိုဘယ်လိုပြောမလဲအဲဘယ်လိုပြောမလဲကိုကိုပြန်ပြီးတော့ဟိုတမိုးဘယ်လိုပြောမလဲကိုစူးစမ်းခဲ့တဲ့အရာတွေကိုကိုပြန်ပြီးတော့ချင်းမြင့်စုချင်းမြင့်မှာပျော်ပျော်နေပါဘွားကိုပျော်ပျော်ရွှင်မဲ့ဖြတ်သားမှာစိတ်ညစ်စရာစိတ်ဆင်းရဲစရာတွေမတွေးပါနဲ့စိတ်သက်ကြစရာတွေလည်းမတွေးပါနဲ့ဟာဒါအဲ့ဒီပြောချင်မှာပြောချင်တဲ့စကားလေးပေါ့နော်ဘာလို့ဆိုတော့အခုချိန်မှာကအခုကြည့်နေတာဒီကဟိုတဖြည်းဖြည်းနဲ့လူတွေကလေဘယ်လိုပြောမလဲဟိုနေပြင်ရပြပုံစံမျိုးကြီးပေါ့နော်တခါကြီးကိုရောင်မတခါကြီးရမ်းကြောက်တယ်အဲ့လိုမျိုးဖြစ်နေရဲ့ဟိုဒီလူလောကကြီးထဲမှာအသက်ရှင်နေတဲ့အချိန်မှာအတိတ်ပဲရှိအောင်လို့အသက်ရှင်စေချင်တယ်အဲ့ဒါဆိုလဲကိုယ့်ရဲ့ဖြစ်တည်မှုကိုအော်ဘယ်မှာ 100% ပြည့်ယုံကြည်မှုရှိရဲအခုဆိုလို့ချင်းအရင်တော့အရင်အစအေခုကမ်ဘက်ပြန်လာတဲ့အချိန်မှာပေါ့နော်စစချင်းနဲ့တော့မတူတော့ဘူးကိုကိုယုံကြည်မှုရှိလာတယ်ကိုကိုပြောအောင်လေကိုကိုလှောက်နေတယ်အခုโอเคဝနေတယ်ကိစ္စမရှိဘူးကိုမျက်စိရဲ့မှာကိုစိတ်ထဲမှာကိုလှနေပုံကြီးကြီးရဲဒီလိုပဲကိုစိတ်ချမ်းသာဖို့အတွက်ပဲကိုတိဆောက်တော့တယ်ဘေးကပြောလာတယ်အင်းဝါလိုက်တာဆိုလဲโอเคဟုတ်ဝါတယ်ဒီလောက်ပဲပြီးတော့အဲ့လိုစားချင်တာဆိုလဲစားလိုက်တယ်ကွာအဲကိုကိုအရန်ဝါနေပြီဟို MTV ရိုက်တာဘာညာရှိရဲဆိုရင်သွားပြီးတော့တခုဆော့တာပဲဖြစ်ဝေးချော်ပဲလုပ်လိုက်တယ်ပေါ့အဓိကကိုကိုစိတ်ချမ်းသာနေဖို့ပဲကိုဝါသနာပိုင်းလုပ်တယ်ကိုချစ်တဲ့အလုပ်တွေကိုကိုစိတ်ချမ်းသာနဲ့လုပ်နိုင်ရမယ်ကိုပရိသတ်တွေအတွက်ကိုအကောင်းဆုံးဘာလို့ပြောမလဲဟိုအလုပ်လုပ်နေတဲ့အချိန်မှာလဲစိတ်ချမ်းသာနဲ့လုပ်နိုင်ဖို့ပဲရည်ကြီးတယ်ကိုတွေးလိုက်ရင်လူရအရန်ကိုဖင်းရရှိရဲအရန်ပေါ့နော်သဘောကျနေမျက်နှာမျိုးလေးပဲတွေ့ချင်တယ်အဲ့ဒါကြောင့်ပေါ့အေးကိုအရင်ကတော့ပုံစံလေးကိုလုံးဝချိန်လိုက်တာပေါ့နော်မျိုးလေးလောက်ခဲ့ရလဲဆိုတော့ခုနပြောသလိုပေါ့နော်ဟိုပထမတော့လေအဲ့လိုမဖြစ်ရဖြစ်လာသေးတဲ့ကိစ္စတွေကိုစဉ်းစားပြီးတော့လေအချိန်လုံးစိတ်ညစ်နေတာစိတ်သက်ကြရတဲ့စိတ်ညစ်တယ်ပေါ့နော်အပြင်ကိုကိုကလည်းယုံကြည်မှုမရှိဘူးဒါမဲ့လို့ဖြစ်လာလဲဆိုတော့ဒါမဲ့အဲ့လိုမျိုးလေးပေါ့နော်ဟိုတကယ်ကိုလည်းရင်းနှီးတဲ့လူတွေပေါ့နော်တကယ်ဟိုဟိုတကယ်အရင်နေလုံးလောက်ပြီးတော့မှတကယ်စူးစမ်းနေတဲ့လူတွေအဲ့တယောက်ကအဖြစ်ဘယ်လိုဆုံးသွားပြန်ပြီဘယ်လိုမျိုးဖြစ်သွားပြန်ပြီဆိုတော့အဲ့လိုမျိုးကြီးကြားတဲ့အချိန်မှာလေလူမျိုးကိုတစ်ချိန်လုံးလီမနေ့ဖက်လဲစိတ်ညစ်ဒီနေ့လဲစိတ်ညစ်နောက်နေ့လဲစိတ်ညစ်ဆိုရဲဟာယူလူပြတ်တန်းကျွန်တော်ကိုအကောင်းဆုံးနေမယ်ပြောပြောရှင်နေရယ်ကိုစိတ်ညစ်တာရယ်လဲကိုမစဉ်းစားကျွန်တော်ဘူးအဲ့တော့ဘဝကိုပြင်အစီမေသွားလိမ့်မယ်ဆိုပြီးတော့ပဲကိုကကိုအခုပြစ်ဆုံးမှန်ဒီလက်ရှိကာလမှာပဲအရင်စူးစမ်းပြီးတော့နေလိုက်တယ်ဒါပဲပေါ့ဒီကတော့ဒါတရားရွာ
ใช่แต่ฉันจะมาแล้วเนาะตุ๊กยามีนแท้ก็มาก็โกชิปมาก็โกอะไรเนาะตุ๊กยามีนเลยสุราโหชิดตะลัวชิดตะลัวเนี่ยมาแบบมุ้งเนี่ยลัวแล้วกูเล่าไปกลางๆมุ้งเนี่ยอะเพชรก็เนี่ยนี่มาแบบไอ้เราก็โกชิปมาซึมเดียวเลยนี่ล่ะมีตัวจ๋าฉันฮะดีสักการเลยอ่ะลงว่าจิตนั้นสักการตะกามชิปมาเลยบ่เนาะเจ้าสาวนี่ยังกลางนู้นเจ้าชนะเราหมดดีสักการเลยมีมาแบบมาชิลลาปาร์ญาเลยโหเลย ตอนนี้แค่แค่แค่นั้นตัวใหญ่ทานได้ขนาดนั้นเลยกูว่าลาจิมามาดาตัวเต็มตัวเต็มกูเลยส่งเชลโลย่าแล้วเนาะอะไรเลยแต่ในเนี่ยกูเลยบอกว่ามันใส่มาว่าเราพยายามเลยเวลาได้เลยอะเราบอกว่ามันใส่หมดเนาะแต่ไม่ไอเดนในพี่เอามาชื่อไรแต่เดี๋ยวไอเดนบอกเนาะ VIP bar and black and bar restaurant เนาะไอมาไอเดนเขาพี่บอกชื่อไปเลยไอมาที่ฉันต้องส่งไปหมดเนาะ I have read that day. I have relationship song doi de ne tru memories de phan de me a lo bai phe o a bi a pe ja ba lo pyo chin ma ho ho a chit de braid de a long me bo no khna yi de yok ke de lo be bo bwa ma do le ba a lo sai chan da le ba a lo le chou sa ma chou sa u lo ma pyo chou sa ko a khu le shi phe le shi chein o be twei bo no yin naw phit la me ha de o le twei pyo ma pu ba ne le shi chein ma kaung song nei thai ma kaung song chou sa ba ကိုကြောင့်အမော်တော့သူများရဲ့နောက်ဆက်လည်းမဖြစ်စင်လေသူများတွေကိုဟိုမဟိုပြောမကောင်းတဲ့စိတ်တွေလည်းမမွေးနေပေါ့အဲ့ဒါနောက်ဆုံးတော့ကိုပဲပြူလောင်တယ်အဲဘိုးကဟိုပြောပြောရွှေရွှေနဲ့ကိုကိုကိုလည်းချစ်ပါကိုကကိုမင်္ဂလိပ်ဆိုလည်းလောက်အောင်နေပေါ့ကိုကိုတန်းမို့ရှိအောင်လေအကောင်းဆုံးပဲဟိုအခက်ခဲတွေအကုန်လုံးလည်းပေါ့နော်ခေါင်းရေးထားပြီးတော့အကောင်းဆုံးပဲရင်ဆိုင်မှာဖြစ်ရှင်မှာဘိုးကမှ